ကျွန်တော်တို့ကကြတော့ဒီတင်နေမတက်ခင်ကျွန်တော်ကိုယ်တိုင်ပေါ့နော်မိဘတွေကြတော့ဒါဈေးရောက်နေလို့ပြောမှာဈေးရောက်လာမှကျွန်တော်တို့ဟိုပါပေါ့လမ်းဘေးမှာကျွန်တော်တို့ဟိုမိုးငါးတို့အတုပ်ဆုံးမျိုးရောက်လာလေကိုကိုယ်တိုင်လည်းအဲ့ဒီမှာပဲမိဘတွေနဲ့အခုရောက်နေမိဘတွေချက်ပြုတ်ပြီးတယ်ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်ပဲမနက်မိုးလေးပေါ့နော်ကျွန်တော်၄နိုင်ထောက်ဆက်ဆိုင်ကနေပါခင်းချင်းပြီးတော့ဒီကြောင်သားတွေဟိုမလွတ်မချင်းအထိကိုကိုယ်တိုင်ထိုင်ပြီးတော့ရောင်းခွေရဆိုတော့လေအဲ့ရနေစပြီးတော့ကျွန်တော်ပတ်စံလေးနင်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 းစုတာပေါ့နော်စုပြီးတော့ကိုလိုတဲ့ပတ်စံအောင်တကယ်တမ်းဒီပညာသင်ခြင်းတဲ့အတွက်ကြောင့်မမေတို့ပြောတဲ့အချိန်မှာမမေတို့ကလည်းအဲတက်နိုင်တဲ့ဘက်ကသူတို့လည်းဟိုတဝက်ကိုကလည်းကိုစုတာလေးတဝက်နဲ့တေချာလေးတက်ခေရတာတေချာလေးစူးစားခေရဟုတ်ကဲ့အဲအဓိကကျွန်တော်ဒီပေးကျန့်လောကကိုအရန်ယူသွတ်တဲ့အချက်ကြောင့်ပေါ့နော်ပေးကျန့်လောကကိုအရန်ယူသွတ်တဲ့အပြင်နောက်တစ်ခါကျကျွန်တော်ငငယ်လေးတရားဝါသနာပါတယ်အဲဒီကျွန်တော်တို့အဲ့တော့ဆိုလို့ရှိရင်ကျွန်တော်တို့ဟိုဘက်ထရီလေးနဲ့ကြည့်ရတဲ့ခက်ပေါ့နော်အဲ့တော့ဆိုလို့ရှိရင်ကျွန်တော်တို့ TV မှာအဲဒီဇိုင်းအစီအစဉ်လာလို့ရှိရင်အရန်ဟိုထိုင်ကြည့်ရတယ်ထိုင်ကြည့်ပြီးတော့အဲဘယ်ဝတ်စုံမရဘလို့လှတယ်ပေါ့နော်ကိုလည်းတနေ့အဲ့လိုမျိုးဖြစ်ချင်တယ်အဲအဲ့လိုမျိုးဖြစ်ချင်တယ်ပြီးအဲ့လိုပြိုင်ပွဲလေးပြိုင်ချင်တယ်နောက်တစ်ခါကျဒီ miss boy လာလို့ရှိရင်လည်းကလေးဘွားဆိုတော့အရန်ကြိုက်တယ်အရန်ကြိုက်တာဘလို့ကြိုက်လဲဆိုတော့သူတို့ရဲ့ဟိုဝတ်စုံပေါ့နော်ကျွန်တော်အများကြီးကြိုက်တာဘလို့ကြိုက်တယ်ဆိုလို့ချင်းကျွန်တော်တို့သူ့ရဲ့နောက်ဆုံး ground ဖြစ်တဲ့ final ground နေဝတ်တဲ့အချိန်မှာကျွန်တော်အရန်ကြိုက်တယ်အာသူတို့ဝတ်တဲ့ easy တွေကလေဟိုမြင်တာမြင်ရတာပေါ့နော်အာဘလို့လှုပ်ထားရလဲပေါ့နော်ဘလို့လှုပ်ပြီးရောဒီလောက်ကြီးလှနေရလဲ easy တွေဘလို့ချုပ်ထားရလဲဆိုတာကိုကိုတိုင်ငယ်လေးတွေကအားပေးပြီးရောကြီးခဲ့ရပြီးရော YouTube ခဲ့တာဆိုတော့လေအဲ့ဒီအချက်ကြောင့်ပဲကျွန်တော်ဒီလောကတွေဝင်ခဲ့တာလို့ပြောလို့ရမယ်မဟုတ်အဲ့အမှန်မှန်မှတကယ်တမ်းပေးကျန့်လောကကို YouTube ပြီးတော့စိတ်ဝင်စားကြလို့ကျွန်တော်ဒီဒီဇိုင်နာလုပ်ကိုခြေစုံပြစ်ပြီးတော့ဝင်ခဲ့လိုက်တာပါဟုတ်ဘယ်လောက်ကြီးခက်ခဲလဲဆိုတော့ကျွန်တော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီဝါသနာပါတယ်ဝါသနာပါပြီးကျွန်တော်စပြီးတင်တန်းတက်တက်မယ်ဆိုရရပါတော့ဟိုပြောမယ်ဆိုရင်ကျွန်တော်တို့ကကြတော့မိသားစုဆိုလို့ရှိရင်ဟိုပြည့်စုံအရင်ပြည့်စုံတဲ့ထင်မှာမပါဘူးဗျာဟိုလက်လောက်လက်စားမျိုးတွေပဲဖြစ်တယ်အဓိကပေါ့နော်ဟိုကျွန်တော်ဒီနေရာရောက်မွေးထုတ်ပေးခဲ့တဲ့ဖေဖေနဲ့မေကျေးဇူးအများကြီးတင်တယ်သူတို့ကြောင့်လည်းကျွန်တော်အခုလိုမျိုးဖြစ်လာတာပေါ့နော်ဟိုပြောမယ်ဆိုမရှိတဲ့ကြားရကိုဘောနော်ဒီတင်းတန်းပို့ပေးခဲ့တယ်ထားပေးခဲ့တယ် supporting ပြုတ်ဝပေးခဲ့တယ်ကိုကိုတိုင်းကလည်းဟိုလိုချင်တယ်ဗောနော်ဒီပညာလိုချင်တယ်စူးစမ်းပြီးတော့ခက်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 တင်ခဲ့ရတာဗောနော်ဟိုတင်ခဲ့ရဆိုပေမဲ့ဟိုတင်တန်းကျေးဆိုနောက်မှသူများတွေတော့ပြုတ်ဝမပေးနိုင်ခဲ့ဘူးဗောနော်ပြုတ်ဝမပေးနိုင်ခဲ့ပဲနဲ့ဒီဟိုအရင်တဝက်တွင်ပြီးတော့မှနောက်တဝက်ကျတော့ဒီတင်ကူအနေနဲ့ပြန်လှုပ်ပြီးတော့တို့သားကြရဆိုတော့ဘာပြောဒီပညာလဲတန်မိုးထားတယ်ဟိုရန်လဲဟိုဂုံပြေပေါ့နော်ဟိုမိဘကြီးဆိုလို့ရှင်လဲတကယ်လဲမရှိတဲ့ကြားထားပြရဖြစ်တဲ့ကြောင့်ရန်တိတယ်တိရတဲ့ကြောင့်ပို့ပြီးတော့သူတို့တဲ့ကြောင့်လဲပို့ပြီးတော့စ조사ပြေတယ်ပို့ပြီးတော့လဲဒီကိုဖြစ်ရှင်တဲ့ပန်းတိုင်းကိုရောက်ရှင်တဲ့နေရာကိုပေါ့နော်မရမနေဟိုဖြစ်ရမယ်ငါလုံနိုင်ရမယ်ဆိုတဲ့စိတ်နဲ့ပဲ조사ပြီးတင်ခဲ့ရတာဆိုတော့လေရန်လဲဂုံပြေပါတယ်ဒါပေမဲ့တခုရှိတာကြောင့်ကျွန်တော်ကကြတော့ဟိုเสียกาวตมากาวนี่เนี่ยเตชาเลละปุนติติงเกยาမျိုးမရှိဘူးဟိုအရင်ဤဝါသနာပါလို့တာဒီပထမဆီယာမှာပြောမယ်ဆိုကျွန်တော်အခြေခံ basic လောက်ပဲကျွန်တော်တက်ပြီးတော့ကျွန်တော်ရုပ်ခဲ့တယ်အဲနောက်ပိုင်းကျွန်တော်ပြောမယ်ဆိုလို့ရှင်ဒီလောကအရင်ခက်ခဲ့တယ်ဗောနော်ဘာဖြစ်လို့ဆိုတော့တခုတည်းဒီတင်ယုံเนี่ย perfect ဖြစ်လာဒီဇိုင်နာဆိုတာဘလူးမှာမရှိဘူးဗောနော်အရင်ပညာရေးဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်ကျွန်တော်တို့ထပ်ထပ်ပြီးတော့တိုးလာတဲ့ဟာကြီးဆိုလို့ရှိရင်လည်းအများကြီးပဲရှိတယ်။ဟိုကိုကိုတိုင်းအစတင်နေဟိုတင်ယူနေတဲ့ပြင်တကယ်ကိုကြီးတက်ခဲ့တဲ့ဆရာကြီးအစတေချာစီးပူးပြီးတော့နောက်ထပ်ထပ်တက်နေရတဲ့အနေအထားမှာကိုကအခုပြောမယ်ဆိုလို့ရှိရင် visit တစ်ခုတည်းနဲ့ပဲဒီလောကကြီးအခြေစုံပြစ်ပြီးဝင်ခဲ့ရဆိုတော့ဟိုကိုတခါကြလို့ရှိရင်အားငယ်ရဟာမျိုးလည်းရှိသလိုဟိုအော်ငါဒီလောက်ထိလုံနိုင်ပါလားဆိုတဲ့ဟာကိုလည်းတွေးပြီးတော့ကျဉ်းနေရတဲ့အနေအထားလည်းရှိတယ်ပေါ့နော်မဟုတ်ကျူစားကြရပါမှာဘာလို့လဲဆိုတော့ဒီကျွန်တော်တို့ကကြတော့ဒီတင်နေမတက်ခင်ကျွန်တော်ကိုယ်တိုင်ပေါ့နော်မိဘတွေကကြတော့ဒါဈေးရောက်နေလို့ပြောမှာဈေးရောက်လာမှာကျွန်တော်တို့ဟိုပါပေါ့လမ်းဘေးမှာကျွန်တော်တို့ဟိုမိုးငါးတို့အတုပ်ဆုံးမျိုးရောက်လာလေကိုတိုင်လည်းအဲ့ဒီမှာပဲမိဘတွေနဲ့အခုရောက်နေမိဘတွေချက်ပြုတ်ပြီးတယ်ဆိုလို့ရှိရင်ကျွန်တော်ကိုတိုင်ပဲမနက်မိုးလေးပေါ့နော်ကျွန်တော်၄နိုင်ထောက်ဆက်ဆိုင်ကနေပါခင်းချင်းပြီးတော့ဒီကြောင်သားတွေဟိုမလွတ်မချင်းအထိကိုကိုတိုင်ထိုင်ပြီးတော့ရောင်းခွေရဆိုတော့လေအဲ့ရနေစပြီးတော့ကျွန်တော်ပတ်စံလေးနင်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 းစုတာပေါ့နော်စုပြီးတော့ကိုလိုတဲ့ပတ်စံအောင်တကယ်တမ်းဒီပညာသင်ခြင်းတဲ့အတွက်ကြောင့်မမေတို့ပြောတဲ့အချိန်မှာမမေတို့ကလည်းအဲတက်နိုင်တဲ့ဘက်ကသူတို့လည်းဟိုတဝက်ကိုကလည်းကိုစုတာလေးတဝက်နဲ့တေချာလေးတက်ခေရတာတေချာလေးစူးစားခေရတယ်ဘလောက်ဆိုလို့ဘလောက်တောင်စူးစားခေရလဲဆိုလို့ရှိရင်ကျွန်တော်ပေါ့နော်အခုကျွန်တော်ကကြတော့တုန်နေမှနေတယ်တုန်နေစာတိအမကျွန်တော်တက်ခေရတဲ့အတင်းကကြောင့်ကျွန်တော်လှုပ်ဆရာပေါ့နော်အဲတီချာကိတဲ့တင်းရကြတော့ကျွန်တော်တို့တန်လင်းမှနေတယ်ဗျာတန်လင်းဆိုတော့ကျွန်တော်တုန်နေနဲ့တန်လင်းဆိုလို့ရှိရင်နေချင်းပြန်မိုးကြတော့ဒီတင်းတန်းကိစ္စကြီးပါနဲ့ဆိုလို့ရှိရင်အရမ်းမလွယ်တဲ့ကိစ္စကြီးပေါ့နော်ဘာလို့ဆိုတော့ကျွန်တော်တုန်နေရနေပြီးတော့ကျွန်တော်ဒီဒလောက်တစင်လာပြီးတော့မှဒလောက်နေကျွန်တော်အဲဇက်ကူပြီးမှကျွန်တော်ရန်ကုန်ရောက်မယ်ရန်ကုန်ပန်းစိုးရနေမှကျွန်တော်တခါတန်လင်းကိုတစင်သွားမယ်ဆိုတော့ဂျားထဲမှာနေကျွန်တော်ရေရောကုန်းရောဆိုကျွန်တော်ကားဆိုလို့ရှိရင်လည်းနှစ်စင်သုံးစင်ရေဆိုလို့ရှိရင်ကျွန်တော်ဖြတ်ကားသေးတယ်ပေါ့နော်အဲဆိုတော့ကျွန်တော်
ဟိုကနေစပြီးကျွန်တော်မနက်9နာရီထွက်မယ်ဆိုလို့ရှိရင်အိမ်ုံည9နာရီ10နာရီလောက်မပြောင်းရတယ်ပေါ့နော်အဲ့ဒါအောင်မှကျွန်တော်ဟိုမှာဆိုလို့ရှိရင်လည်းပြောမယ်ဆိုလို့ရှိရင်ဟိုအဆောင်ဆိုလည်းမနေနိုင်ဘူးပေါ့နော်မနေနိုင်ဆိုတော့ကြာတိရတိုင်းရန်ကုန်မြို့မှာဆိုလို့ရှိရင်ကိုဒီတင်တန်းကြီးတောင်မှဒီလောက်လေးနဲ့တက်ခဲ့ရတာအဆောင်ကြီးပါလေစားဖို့တက်ဖို့ဆိုတော့ကြာရန်ခက်ခဲသွားမယ်ကိုကိုတိုင်းလည်းဘာလဲဆိုတော့ဟိုမိဖအနေထားတိနေရဗျာအဲတိနေရပြောတော့ကြာရန်ဒုက္ခမပေးချင်တော့ဘူးကိုကိုတိုင်းမဲ့အပြင်မဲ့ခံတယ်ခံပြီးတော့ဒီတင်တန်းတက်တဲ့ဟာဆိုလို့ရှိရင်လည်းကျွန်တော်နေ့တိုင်းတူလေးနဲ့ဒီတန်လျုံနေ့တိုင်းပေါ့နော်ကျွန်တော်၃နှစ်လောက်တော့ရှိမှတ်တင်တယ်အဲ့လောက်ထိကျွန်တော်နေ့တိုင်းဟိုမပြတ်မကွက်နဲ့သွားပြီးတင်ခဲ့ရဆိုတော့လေဟုတ်တော်တော်လေးတက်ခက်ခဲ့ပါတယ်ဒါပေမဲ့အခက်ခဲဆိုတာတော့လူတိုင်းရှိပါတယ်ဟုတ်ပါတယ်ကိုတက်ခက်ခဲတဲ့လူတွေလည်းရှိချင်ရှိမယ်ပေါ့နော်ဒါပေမဲ့မတူကြဘူးပေါ့အခက်ခဲမျိုးကဘလို့အခက်ခဲမျိုးပဲဖြစ်ပေါ့နော်ဒါပေမဲ့ဟိုအခုပြောရကြတော့လေဒီကိုရဲ့ဒီစူးစမ်းခဲ့ရတာရောကိုပြင်ပခဲ့ရတဲ့ဟာလေးကိုဒါတိုက်ဆိုင်လုံးပြောပြတာပဲရှိပါတယ်ဗျဟုတ်တော်ပြန်မူကတော့ပြောမယ်ဆိုလို့ရှိရင်ဟိုတင်းနဲ့အားရစရာပါပဲဘာလို့လဲဆိုတော့ဒီကကိုရဲ့သားသမီးဘာဖြစ်ချင်လဲပေါ့နော်ဘာဖြစ်ချင်လဲဟိုတကူကအရန်ကောင်းလေပေါ့နော်ကျွန်တော်ပေပေနဲ့မေမေဆိုလို့ရှိရင်သားသမီးတွေဘာဖြစ်ချင်လဲဘာလုပ်ချင်လဲဆိုတာကိုအရင်မေးပြီးတော့မှဖြစ်ချင်တဲ့ဟာကိုရှိသည်ရှိမရှိသည်ရှိပေါ့နော်သူတို့ချီးငားပြီးတော့ပဲတချို့ဆိုလို့ကိုတိအောင်တမျိုးမတိအောင်တမျိုးပေါ့နော်ချီးငားပြီးလုပ်ပေးတဲ့အရာမျိုးတွေရှိတယ်စပိုးရင်းပြသွားပြီးတော့ပေါ့နော်ကိုမှမဟုတ်ဘူးအခုအောက်ကငယ်ဆိုလို့ရှိရင်လည်းဟိုဘာလုပ်ချင်လဲသမီးဘာဖြစ်ချင်လဲဖြစ်ချင်တဲ့ဟာကိုသူတို့တတ်နိုင်တဲ့ဘက်ကအမြဲတမ်းစပိုးပေးနေမိဘရတဲ့အတွက်အရန်လဲဝမ်းသာတယ်အရန်လဲကျင်တယ်ပေါ့နော်ဒီလိုမိဘတွေမှာလူဖြစ်ရတဲ့အတွက်လည်းတင်နေပါတယ်ဟုတ်ဒါပိုင်းမှာလည်းဘယ်လိုထပ်ပြီးစူးစမ်းလဲဆိုတော့အများကြီးစူးစမ်းမယ်ဘာလို့လဲဆိုတော့ကျွန်တော်ဒီလောကတွေကိုဝင်ခဲ့တာအကြောင်းကျွန်တော်လွယ်လွယ်နဲ့ဟိုပြောမယ်ဆိုလို့ချင်းသူများကြီးပြောဆိုလို့အစူးစူးပြောကြသေးတယ်ပေါ့နော်ခွေးတစ်ပောက်ကဝင်တယ်လို့ပြောကြခွေးတစ်ပောက်ဝင်တယ်လို့ပြောအောင်လဲအရင်မလွယ်ကူတဲ့ကိစ္စကြီးပေါ့နော်ဒီလောကကြီးကိုဟဲ့အင်းဇုံဝင်ပြီးတော့ဝင်ရအောင်လဲဟိုတကယ်တမ်းသူ့ရဲ့အဲစူးစမ်းမှုသူ့ရဲ့လုံနိုင်မှုကမူတည်ပြီးတော့ကြည့်ရသေးတာဟုတ်ဒီတိုင်းဆိုပါဆိုသူများလေးလို့ပတ်စံစုံပြပြီးတော့ဟိုမှာဆိုပါဆိုเนาะကျွန်တော်ပြောချင်တာဟိုမင်းသမီးတွေကိုပတ်စံပြပြီးတော့ရှူတင်ရိုက်လိုက်မယ်တကယ်တိတ်တိတ်ကျမော်ရယ်တွေကိုဟိုဒါငှားပြီးတော့ဝတ်စုံနေပါလေရှူတင်လိုက်မယ်ဆိုရင်ဒီလူကဟိုအနေနဲ့အများတော့နာမည်ကချက်ချင်းရတာပေါ့เนาะကိုယ်ကြီးကြတော့အဲ့လိုမလုံနိုင်တဲ့အတွက်ကြောင့်ဘာပဲပြောပြောအခုအောက်ချီရနေစရတယ်အောက်ချီရစရဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အောက်ချီမစ်စလေးတွေကိုပဲကျွန်တော်စပိုရင်းရနေစပြီးတော့ကျွန်တော်ဒီနေရာထိရောက်ယူခဲ့ရပါတော့เนาะအဲကြောင့်ကိုလုံနိုင်တဲ့ဟာကိုလုတ်ခဲ့တဲ့ဟာပေါ်လဲဘယ်တော့မှနောင်တမရဘူးအမြင်နဲ့ကုန်ပြီးတော့ယနေ့အချိန်ထိပါပဲယနေ့အချိန်ထိလောက်ကိုအောင်မြင်တယ်လို့မထင်သေးပါဘူးစူးစမ်းနေတဲ့လူငယ်တယောက်လိုပဲထင်တယ်အဲကြောင့်မို့ကျွန်တော်အခု local ပွဲလုံနေတဲ့ miss လေးရှိလို့ရှိရင်ကိုသဘောကျတဲ့ miss လေးတွေမတက်နိုင်တဲ့ miss မျိုးလေးရှိလို့ရှိရင်ကျွန်တော်ယနေ့အချိန်ယခုအချိန်ထိကျွန်တော်စပိုရင်းပေးပြီးတော့ကျွန်တော်လုံနေရပါဗျာကျွန်တော်ပြောချင်တာတကူကဘာလဲဆိုတော့ဟိုဆယ်တန်းမှာဂုံထူးအများကြီးနဲ့အောင်တဲ့ကလေးကဘာကြောင့်အောင်ရလဲလို့မေးလို့ရှိရင်အခြေခံကောင်းကလေးလို့ပေါ့နော်သူတို့ဒီမူဂျိုတွေအဲဒီ KG တွေမှာတေချာလေးဆရာမတွေကစာရီကို၄နှစ်အောင်သင်ပြီးစူးစမ်းပြီးသင်ယူခဲ့လို့ဒီဆယ်တန်းဖြည့်တဲ့အချိန်မှာဂုံထူးတွေအများကြီးနဲ့အောင်တဲ့ဒီလိုမျိုးပဲအခုကျွန်တော်လည်းအခုဒီ miss လေးတို့ကျွန်တော်လိုကွယ်ပွဲမှာသူတို့လှပအောင်တောက်ပအောင်နာမည်ရလောင် fan လေးရလောင်ကိုကိုတိုင်းတက်နိုင်တဲ့ဘက်ကနေဘလို့နေဘလို့ထိုင်ဘလို့စားဘလို့လှုပ်ဆိုတာအစကျွန်တော်ပြောပြီးတော့ sporting ပေးခဲ့တယ်ဒါကြောင့်မို့လဲအခုလိုအောင်မြင်တဲ့ miss ကြီးဖြစ်လာတာလို့ကျွန်တော်ပြောချင်တယ်ဗျာ